မိမိကျောင်းကပြန်လာပါပြီဒီဘက်လည်းပါဒါကြောင့်ပြန်လာပြီရှေ့တော့မင်းနေရိတ်တဲ့ဘက်ကနေဖြတ်လျှောက်မိပြန်ရောက်ပြီဖေဖေလို့အဆိုလေးဖေဖေလာဖေဖေဆူဆူမလာဖေဖေကဒီနေ့နောက်ကျမယ်တဲ့